ော့မိုက်တယ်အဲဒီကဆက်ဆောင်ရရုပ်ထုတွေရုပ်ထုတွေမိုက်တယ်ဟောဒီတော်ဒီရုပ်ထုတွေတွေပြီးတော့အခုလဲဒီနောက်ထပ်ထပ်ပြီးတော့ဖွင့်မယ်ပေါ့နေရာတစ်ခုလဲဒီဒီထဲမှာအောင်ပဲပေါ့နော်အဲအဲ့ဒါကြတော့တငယ်ချင်းတွေမွေးနေ့ပါတီပဲဆိုစုတာဖြစ်ဖြစ်အန်ထားပါတော့ဒီကွန်မြူနတီနာရယ်ပဲဖြစ်ဖြစ်နေရာကြကြဝင်းဝင်းလဲနောက်ထပ်တနေရာထပ်ပြီးတော့ချိန်မယ်လို့လဲကြားရတယ်ဟုတ်ကဲ့ပါအခုလောဆယ်ဒီဘက်မှာ premium lounge ဆိုတဲ့အားတစ်ခုလဲထပ်ဒီနေ့တော့စပြီးတော့ပြီးရင်လေ့လာလို့ရှိလို့ရပါဟုတ်ဟုတ်ကျွန်တော်နာမည်ကိုဖိုးစောပါ Oreo engineer ပါခင်ဗျာဟုတ်ကဲ့ကျွန်တော်နာမည်ကတော့ဝင်းမြင့်သိမ့်ပါခင်ဗျာအဲဒီလုပ်ငန်းလုပ်တဲ့လူပေါ့နော်ဆိုင်ပိုင်ရှင်ကြီးပေါ့ဆိုင်ပိုင်ရှင်ဟုတ်ဟာဘယ်လိုဖော်မလဲအခုခေတ်ကဟိုခေတ်ပြီးသူတိုင်းဘာဖွင့်စားသည်လို့ပြောရမလားမသိဘူးအဲ့လိုပေါ့နော်အဲ့လိုစိတ်ကူးလေးနဲ့ဝင်းပြစ်တာပါဟုတ်အဒီဆိုင်လေးကိုကိုသဘောကျရတယ်ပေါ့နော်ပြီးတော့သူကရန်ကုန်မြို့လေကောင်အချက်ချာကြတဲ့နေရာမှာရှိရပေါ့အဓိကသူရဲ့အားသာချက်ပြီးတော့ကားပါကင်ဆိုလည်းကျကျဝင်းဝင်းရှိရအဲပြီးတော့ဒီဘားလေးမှာဆိုလို့ရှိရင်ဒီဘားကိုအာလာလို့ရှိရင် amplat တွေလည်းရှိရနော်ပြီးတော့ဟိုပြီးတော့ဒီဘားရဲ့ဟိုဘက်အချမ်းမှာဆိုလို့ရှိရင်လည်းစားတော့စားနေတဲ့လေးမျိုးပေါ့နော်အဲအဲ့ဒါလေးလည်းရှိရဆိုတော့လေအဲတော်တော်လေးသဘောကျတဲ့ဆိုင်ထဲမှာပါတယ်ပေါ့ရောက်ဖြစ်ပါနော်ခုနပြောလို့ပဲပေါ့နော်ဒီဇိုင်းအပြင်ဆင်ပေါ့နော်ဒီဇိုင်းကလည်းရောမလို့ပြင်ထားရတဲ့အတွက်အရင်မိုက်ပါတယ်ပြီးတော့အဓိကအแทမှာကျတော့အများစုကဒီဇိုင်းမှာ amplit များတော့သူကသူ့မှုကတော့ live ဖန်မှုရပါတယ်ဟိုပွဲပွဲပုံစံမျိုးပေါ့ပို့တော့ချိန်တာလည်းရန်ကောင်းလို့ပါ audio ပါရောဟိုတော့ဒီမှာတော့ဟိုပါတော့ဟိုကိုကလည်းဟိုအကောင်းဆုံးသုံးချက်နဲ့ဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့အပိုင်းကိုလည်းပြင်ကြရေးအပိုင်းနဲ့ဆိုင်ရအောင်ပါဘူးပြင်နိုင်တော့ဘောเนาะအကောင်းဆုံးနောက်ဆုံးပေါ်ကျွန်တော်တို့လေ့လာထားသမျှနေတော့အပေါ်လုံးပတ်မှုထားပြီးတော့အဲကျွန်တော် The Hero Rangoon ဘောเนาะ The Hero Rangoon ကတော့အဲပထမနာမည်ပေးခဲ့တာတော့ဟိုတကားပြပြောခဲ့တော့ဟဲလေးပေါ့ဟဲလေးကပြပေးခဲ့တယ်နောက်တစ်ခါအဲ Hero Rangoon ပေါ့ဆိုအဲ့လိုနာမည်ပေးမလားဆိုစဉ်းစားတော့တကယ်ချင်းပေါ့ DJ ကတကယ်ချင်းကသူက The Hero Rangoon လို့လိုက်ရင်တော့ဖြစ်သွားတယ်ပေါ့เนาะဆိုတော့သူအဲ့ပြောလိုက်တဲ့ခါကျတော့ကျွန်တော်အဲ့နာမည်ကိုသွားရင်းနဲ့အဲ့ဒီတင်းလေးတွေကိုသွားပြတာပေါ့ဒီကတော့မိတ်ဆွေတွေရဲ့ပေါင်းစင်းတွေရဲ့ပူကြည်မှုပေါ့တို့ပံ့ပိုးမှုပါကျွန်တော်တို့ဟုတ်အဲအပြည့်စင်လေးရတော့မိုက်တယ်အဲဒီကဆွဲဆောင်ရရုပ်ထုတွေရုပ်ထုလေးတွေမိုက်တယ်ဟောဒီတော်ဒီရုပ်ထုလေးတွေပြီးတော့အခုလဲဒီနောက်ထပ်ထပ်ပြီးတော့ဖွင့်မယ်ပေါ့နေရာတစ်ခုလဲဒီဒီထဲမှာအောင်ပဲပေါ့နော်အဲအဲ့ဒါကြတော့တငယ်ချင်းတွေဝင်းနေ့ပါတီပဲဆိုဆိုတာဖြစ်ဖြစ်အန်ထားပါတော့ဒီကွန်မြူနတီနာရယ်ပဲဖြစ်ဖြစ်နေရာကြကြဝင်းဝင်းနောက်ထပ်တနေရာထပ်ပြီးတော့ချိန်မယ်လို့လည်းကြားရတယ်ရှင်ဟုတ်ကဲ့ပါဘူးလို့ဆိုဒီဘက်မှာ premium lounge ဆိုတဲ့အားတစ်ခုလည်းထပ်ဒီနေ့တော့စပြီးတော့ပြီးရင်လေ့လာလို့ရှိလို့ရပါဟုတ်ဟုတ်ဟုတ်ဘာရဲ့အားသာချက်ကတော့အရင်ကျေရပါတယ်အဲမှလည်းကျေတယ်အပြင်ကားပါကင်ကလည်းအရင်ကျေတယ်ကားပါကင်ကတော့တော့ကျေတယ်နော်တော့ကျေတယ်အဘောပုံမှန်ဆိုလို့ရှိရင်လို့ကားပါကင်ရန်ကုန်မှာနေရတွေ့ဆိုတော့လေကားပါကင်ခက်ခဲလို့ရှိရင်တနေ့အဲ့လိုတိတ်ပြီးသွားပြို့ပေါ့နော်ဆိုင်ကြီးတချို့ဆိုလို့ရှိရင်အဒီမှာအဲ့အသာတကွာမျိုးလေကောင်အချက်ချကြတဲ့ပြင်ကားပါကင်ကတော်တော်ကျယ်ပြီးတော့အဆင်ပြေတဲ့အတွက်လာပြစ်တဲ့နေရာလေးတခုပေါ့ဟုတ်ယူမပဲရတော့ဟောပေါ့နော်ယူမပဲဟောင်းနေရာပေါ့ဟိုကလည်းဒီအဆောက်အဦနည်းနည်းလေးချိုးဟာလေးတွေပြန်ပြီးတော့ခဲရရအကြီးတစ်ချက်လေးနေနေပြပြောင်းလိုက်တယ်ပေါ့နော်ပြောင်းပြီးတော့ထောက်လေးပါးတိကျလုပ်လိုက်တော့အတန်အတွက်လည်းပုံကောင်းသွားတယ်ပေါ့နော်ခဲရရတော့ကျွန်တော်တို့ဒီ food street ပေါ့ sound food street ကိုလည်းဒီစားလေးတော့လုံးနိုင်တဲ့အားစားလို့ဆိုတော့လေးပေါ့နော်ကျွန်တော်တို့လည်းဆက်နိုင်တဲ့အပိုင်းအနေနဲ့ပို့ပြီးတော့ပတ်ဖို့ပြီးတော့ဟုတ်တဲ့ခါကျတော့အကောင်းဆုံးစူးစမ်းထားတာပေါ့ဟုတ်ကဲ့အဲ့ဘိုင်းကတော့ကျွန်တော်တို့တော့ဒီလောကတွေကိုအခုမှဝင်တဲ့အခါကျတော့အကောင်းဆုံးတော့ကျွန်တော်တို့ဟိုပါလေးလာတင်ယူပြီးတော့ကျွန်တော်တို့အများကြီးတော့ဝင်ဖြစ်ပါတယ်အဲဟိုစူးစမ်းပြီးတော့ပေါ့နော်ဘာလို့ဒီ live ကကျွန်တော်တို့အတွက်ဒါပထမဆုံးတွေ့ချုံပေါ့လေအဲ့အတွက်လည်းအဲလိုအပ်တာတွေပါရှိရင်အမားပါလာရှိနေအလိုခွင့်လုပ်ပေးကြပါလို့ပြောချင်ပါတယ်အဲနောက်တော့ကျွန်တော်တို့ကဒီဘောက်ကျွန်တော်ဒါခွင့်ပြတယ်ပေါ့နော်ကျွန်တော်အသက်ပဲတကူရလာပြီကျွန်တော်ဒီရမှာကိုကျွန်တော်တို့ဟိုကိုလှုပ်ချင်တာတွေလှုပ်ချင်တာဖြေပြောချင်တာတွေကိုလှုပ်ချင်တာတွေအကောင်းဆုံးမလို့ဖြစ်မလဲပေါ့အများနဲ့မတူတဲ့ဟာလေးကိုတော့ကျွန်တော်လှုပ်ကြည့်မယ်ပေါ့လှုပ်ကြမယ်ပေါ့နော်အဲကျွန်တော်ဝေးကြီးတဲ့ကျွန်တော်တို့ဒီ entertainment ဆိုတဲ့အရာကိုအဲသူများနဲ့မတူတဲ့ဟာလေးတခုဖြစ်အောင်တော့ကျွန်တော်တို့အာစူးစမ်းနေတယ်ပေါ့ကျွန်တော်တို့အဲစူးစမ်းသွားပါစ
ီကော်မှုတွေကက်ကဲဆိုတော့ဘဝမှာဒါအမြဲတမ်းကျွန်တော်တွေ့နေရတဲ့အရာတွေပါကျွန်တော်တို့ကတော့ဟိုဂျမားပြောသလိုပေါ့နော်ဟိုအခက်ခဲတွေမှာခွင့်ရေးရှာပါလို့ပြောသလိုပဲကျွန်တော်အဲ့ဒါတွေအားလုံးခွင့်ရေးဖြစ်အသုံးချပြီးတော့ကျွန်တော်တို့ဖြတ်ကျော်ဖို့ပဲကျွန်တော်တို့စဉ်းစားပါတယ်ကျွန်တော်တို့ဒါအခက်ခဲလို့မြင်စားပါဘူးဒါကျွန်တော်တို့တွေ့ကြုံနေရမယ့်အရာတွေပဲဖြစ်ပါတယ်ဟောကျွန်တော်တို့ဟောလာခဲ့ရင်တော့ကျွန်တော်တို့အကောင်းဆုံးဝင်ဆောင်မှုတွေနဲ့အကောင်းဆုံးဟောပေါ့တော့ကျွန်တော်တို့အဓိကတော့ကျွန်တော်တို့ဒီမှာတော့ကျွန်တော် audio ဘိုင်းပေါ့ကျွန်တော်တို့ဟောပေါ့အဲအခေါ်မယ်ဆိုအတော်တရတ္တာပေါ့နော်ဒီအတန်ပိုင်းဆိုင်ရာတော့ဒါဘာပြောကိုဘိုးဆောင် SAE တရားအနေနဲ့အဲကျွန်တော်တို့ပါတနာအနေနဲ့ရှိထားတဲ့အခါကျတော့ကျွန်တော်တို့အနေနဲ့အဲ့ဒီဟာတော့အဓိကဦးစားပေးတဲ့အနေနဲ့ပေါ့နော်ကျွန်တော်တို့ဒီကနာတချင်းသားဆင်ကျင်တဲ့လူတွေနားထောင်ကျင်တဲ့လူတွေကျွန်တော်စာရင်တော်ဝင်တဲ့ပေါ့နော်အဲ့ဒီအတွက်တော့ကျွန်တော်တို့အဓိကတော့အဲ့ဒီဘိုင်းတော့ကျွန်တော်တို့အဓိကအများနဲ့မတူအောင်တော့ကျွန်တော်စူးစမ်းနေပါအားလုံးပဲကျွန်တော်တို့တော်ပါ့ကိုလာရောက်ပြီးတော့အားပေးကြပါလို့ကျွန်တော်တို့လည်းအကောင်းဆုံးကိုဆောင်မှုနဲ့ပြန်ပြီးတော့ဆောင်ဖို့ပြပါမယ်ဟုတ်ကဲ့အဲဘိုးတို့ဒီဘားလေးကဖွင့်လာတော့နည်းနည်းကြာပြီပေါ့နော်ဒါပေမဲ့ခမဆိုင်ဖွင့်ပွဲလေးတခြားလုပ်ဖြစ်တာအဲ့အတွက်ဒီတော်ပါလေးကိုအဲလာပေးပါလို့အဓိကတော့စားတော့တော့ခဏပြောသွားတဲ့ audio sound system ဘိုင်းနေရော unplug and dy နေရာစားလေးတကယ်ကိုအမိုက်စားတယ်ပေါ့တနေ့တနေ့မတူအောင်ဖော်ပြတာကြီးလည်းရှိရဲဆိုတော့လာပြီးတော့အပိစစ်ချင်ပါတယ်ရှင်ဟုတ်ကဲ့ဒီတော့ဘာကိုလာခဲ့ကြပါလို့ကျွန်တော်လည်းအရှိမကိုယ်တိုင်လည်းတီးလည်းတီးလို့ရဲပွဲကြီးလည်းရှိမှလည်းရှိတော့ကျွန်တော်လည်းတီးလို့ရဲကျွန်တော်လည်းရှိမှာတော့နော်ကျွန်တော်လည်းမြင်ရှိပါတယ်ကျွန်တော်လည်းလာခဲ့တဲ့ဆိုတော့ကိုယ်တိုင်ကျုံလို့ပေါ့နော်မြန်မိုက်ပါလို့လာခဲ့ပါတယ်